ဒေါ်အားတန်းခွေရင်းနှီးမြှုပ်နှံမှုခံစားဟာလက်ရှိအစိုးရတက်လက်ထက်မှာမိမ့်မိန်ပြောက်ွယ်နေပြီလျှက်စစ်လိုအပ်ချက်နဲ့နိုင်ငံသားငွေလိုအပ်ချက်ကြီးမားနေတဲ့မြန်မာနိုင်ငံအတွက်ဒီကိစ္စဟာအရေးတကြီးအပူပြင်းဆောင်ရွက်ရမယ့်ကိစ္စဖြစ်တာကြောင့်အစိုးရအနေနဲ့အထူးအလေးထားဆောင်ရွက်ဖို့တိုက်တွန်းလိုရလို့မွန်ပြည်နယ်မဲဆန္ဒနဲ့မှတ်ရှိမှမြို့သားလွတ်တော်ကိုယ်စားလှယ်ကလွတ်တော
ဒီကနေ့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 
တဲ့ကိစ္စတခုကဒီအစိုးရတဲ့လက်ထက်မှာဒီကဏ္ဍကလုံးဝအမှုဝင်ပြောက်ွယ်နေဖြစ်နေပါတယ်လက်ရှိအစိုးရကဒီကဏ္ဍကိုစိတ်ဝင်စားတာလားရောင်းစရာလုပ်ွက်တွေပဲမကြံတော့လို့လားဈေးတွေကျနေလို့ရင်းနှီးမြှုပ်နှံသူမရှိလို့လားကျွန်တော်ကဒီကိစ္စပေါ်လာတော့များဆိုတာနဲ့မျိုးကိုထုတ်နေပြီးချိန်မှာအစိုးရကလည်းဒီကဏ္ဍကိုအရင်ချက်သာကောင်းနေပါတယ်ဒါပြင်လျှက်စစ်လိုအပ်ချက်နိုင်ငံသားငွေလိုအပ်ချက်အင်မတန်ကြီးမားနေတဲ့ဒီနိုင်ငံအနေနဲ့ဒီကိစ္စဟာအရေးတကြီးနဲ့အပူတပြင်းဆောင်ရွက်ရမယ့်ကိစ္စဖြစ်တာကြောင့်အစိုးရအနေနဲ့ဒီကိစ္စအပေါ်မှာအထူးလေးထားဆောင်ရွက်ဖို့တိုက်တွန်းလိုရဲလို့လည်းဦးမျိုးဝင်းကဆက်လက်ပြောကြားသွားခဲ့ပါတယ်။လျှက်စစ်လိုအပ်ချက်နိုင်ငံသားငွေလိုအပ်ချက်အင်မတန်ကြီးမားနေတဲ့ဒီနိုင်ငံအနေနဲ့ဒီကိစ္စဟာအရေးတကြီးနဲ့အပူတပြင်းဆောင်ရွက်ရမယ့်ကိစ္စဖြစ်တာကြောင့်အစိုးရအနေနဲ့ဒီကိစ္စအပေါ်အထူးအလေးထားဆောင်ရွက်ဖို့တိုက်တွန်းပါတယ်။2013ခုနှစ်ကနေ2019-2018ခုနှစ်အထိ9နှစ်တာကာလမှာနိုင်ငံသားကဝင်လာတဲ့ရင်းနှီးမြှုပ်နှံမှုတွေနှိုင်းယှဉ်မဲ့ဆိုပါက2014ခုနှစ်နဲ့2015ခုနှစ်နှစ်နှစ်မှာ FDI တွေမြင့်တက်နေတာကိုမြင်တွေ့ရမှာဖြစ်ပြီးမြန်မာနိုင်ငံတည်းဝင်လာတဲ့ FDI တွေထဲမှာရင်းနှီးတဲ့သဘောတန့်ခွေခံတာအများဆုံးဖြစ်ပြီးဒီ9နှစ်ထဲမှာမှ2014ခုနှစ်နဲ့2015ခုနှစ်နှစ်နှစ်ပဲဝင်လာခဲ့တာကိုတွေ့ရကြောင်းရင်းနှီးတဲ့တန့်ခွေဈေးကောင်းနေချိန်မှာကမ်းလွန်လောက်ွက်တွေကိုတင်တာပြစ်လို့ကုမ္ပဏီတွေစုပြုံဝင်ဆွဲကြတဲ့အတွက် FDI တိုးတက်လာခြင်းဖြစ်ကြောင်းလက်ရှိမှာ FDI ကျနေတယ်လို့ပြောနေကြတာဟာရေနံနဲ့သဘောတန့်ခွေခံတာမပါလို့သာဖြစ်ပြီး gas ဈေးကျနေတာဟာ FDI ကျခြင်းရဲ့အဓိကအကြောင်းရင်းဖြစ်တယ်လို့လည်းဦးမျိုးဝင်းကဆွေးနွေးပြောကြားသွားခဲ့ပါတယ်။